မင်္ဂလာပါခင်ဗျကျွန်တော်ဒီနေ့ကငွေကြေးနဲ့ပတ်သက်ပြီးတော့မှယတရားလေးတစ်ခုမိတ်ဆွေတို့ကိုကျွန်တော်ပြောပြချင်တာရှိတယ်ဒါလူတိုင်းနဲ့လိုက်လို့သိတဲ့ယတရားဒါငွေကြေးနဲ့ပတ်သက်လို့ကျွန်တော်တို့ကံကောင်းမွန်လာစေဖို့အတွက်ငွေကြေးနဲ့ပတ်သက်ပြီးတော့မှငွေဝင်စားစေဖို့အတွက်လောက်ကူလောက်အောင်ယတရားလေးပါခင်ဗျ၅လပိုင်းနဲ့ပတ်သက်တဲ့ယတရားလေးကတော့ကျွန်တော်မိတ်ဆွေတို့ကိုကျွန်တော်ပြောပြပြီးသွားပြီ၅လပိုင်းမှာလည်းပတ်သက်တဲ့ယတရားကဖန်ခွက်လေးတစ်ခွက်ထဲမှာအဲကြက်ဥထဲပြီးလို့ရှင်နေမော်ကြီးထဲပြီးတာနဲ့ဖခင်မကပ်ပြီးတော့ဆူတောင်းအဲအဲ့ဒီလိမ်မော်ကြီးရတရားကကျတော့ဒီ၅လပိုင်းအတွင်းမှာအငွေကြီးလက်လာမှာကောင်းမွန်သေးဘူးအတွက်ငွေဝင်စေဘူးအတွက်ဒီ၅လပိုင်းတစ်လလုံးလောက်ကိုလောက်ရမယ့်ရတရားပေါ့နော်အဲ့ဒါကဒီ၅လပိုင်းအတွက်ငွေဝင်ရတရားကျွန်တော်အခုကပြပြမယ့်ရတရားကလည်းငွေဝင်ရတရားပဲဒီရတရားကတော့၅လပိုင်းနဲ့မဟုတ်ဘူးဘယ်ရက်ဘယ်နေ့နေဘယ်လပဲနေနေလောက်လို့ရတဲ့ရတရားဖြစ်ပါတယ်ဒီရတရားကကျွန်တော်တို့လွယ်လဲလွယ်တယ်ဆိုတော့အကယ်၍အတူတူပေါ့နော်ဒီ live ကိုကြည့်နေတဲ့ရတရားလေးအတူတူလောက်လို့ရမယ်ဆိုရင်လည်းဒါပို့ပြီးတော့မှအဆင်ပြေတယ်ရတရားလောက်ဖို့အတွက်ဆိုရင်ကအရင်ကြီးခက်ခက်ခဲခဲကြီးမဟုတ်ဘူးဖန်ကွယ်လေးတစ်ခွက်လိုအပ်တယ်ပြရတယ်ဖန်ကွယ်လေးပုံမှာစာလေးရေးရမယ်ပြီးကော်ဖီလေးတစ်ခွက်ဖြော်ပေးရမှာဖြစ်ပါတယ်ခင်ဗျာဖန်ကွယ်ထဲမှာကော်ဖီလေးဖြော်ရမယ်ပြန်စာလေးရေးရမှာဖြစ်ပါတယ်ခင်ဗျာခုဒါ like and share လေးလုပ်ပြီးတော့အားပေးပါအောင်ခင်ဗျာတခြားမိတ်ဆွေတွေတခြားဒါကျွန်တော်အားပေးနေတဲ့လူတွေတည်ဖို့အတွက် like and share လေးလုပ်ပြီးတော့အားပေးပါအောင်ခင်ဗျာဒီရတရားလေးလုပ်ဖို့အတွက်ဆိုလို့ရှိရင်ကျွန်တော်တို့ coffee လေးတစ်ခွက်တော့ဖြော်ဖို့လိုမှာဆိုတော့ coffee တော့လေးတစ်ထုပ်လောက်ရှိမယ်ဆိုလို့ရှိရင်ဒီရတရားလုပ်လို့ရပြီနောက်တစ်ခုကကျတော့ဖန်ခွက်ဖန်ခွက်ကကျတော့ဒါကျွန်တော်လက်ရှိသုံးပြထားတာကကျတော့ဖန်ခွက်အကြည့်ရောင်သုံးပြထားတာအကယ်၍မိတ်ဆွေတို့မှာဖန်ခွက်အကြည့်ရောင်မရှိဘူးတခြားဖက်ခွက်နဲ့ပဲဆိုလေရတရားကလုံးလို့ရတယ်ကျွန်တော်ကကျွန်တော်မိတ်ဆွေတို့မြင်သာထင်သာရှိအောင်လို့မို့လို့ကျွန်တော်ကဒီဖက်ခွက်အကြည့်လေးကိုသုံးပြပေးထားတာမိတ်ဆွေတို့လိုက်လုံမယ်ဆိုရင်ကိုယ်အိမ်မှာရှိတဲ့ဖက်ခွက်တစ်ခုခုကြိုက်တဲ့ခွက်မှလုံးပြဿနာမရှိဘူးအဆင်ပြေပါတယ်နော်ဒါလေးကြိုပြီးတော့ပြောပြရပါခင်ဗျာအကယ်၍ကျွန်တော်နဲ့အတူတူ live ကြည့်နေရင်လည်းရတရားလေးအတူတူလိုက်လုံမဲ့မိတ်ဆွေတွေရှိမယ်ဆိုရင်ကော်ဖီလေးတစ်ခွက်လေးကြိုဖြော်ပေးထားပါခင်ဗျာရေနွေးလေးနည်းနည်းလေးနဲ့ကျွန်တော် coffee လေးတစ်ခွက်ပြောလိုက်ပါဒါကတော့ကျွန်တော် coffee ကနှစ်ထုပ်သုံးပြီးမှပြောထားတာမိတ်ဆွေတို့ coffee တစ်ထုပ်လောက်သုံးမယ်ဆိုတော့ပြဿနာမရှိဘူးကျွန်တော်ကမိတ်ဆွေတို့မြင်သာထင်သာရှိအောင်လုပ်မလို့ကျွန်တော်ကသုံးပြပေးထားတာเนาะဒါလေးကเนาะပြီးတော့ကျွန်တော်အရင်ဆုံးကျွန်တော်ပြောချင်တာက၅လပိုင်းအတွက်ကျွန်တော်ငွေဝင်ရတရားတင်ထားပေးပြီးသားရှိတယ်အဲ့ရတရားကိုမိတ်ဆွေတို့လုတ်ပြီးပြီလားအဲ့ဒီ၅လပိုင်းမှာလုတ်ရမယ့်လိမ်မော်ရည်နဲ့ပတ်သက်တဲ့ငွေဝင်ရတရားကတော်တော်လေးကိုကောင်းတဲ့ရတရားပါမိတ်ဆွေတို့အဲ့ရတရားမလုတ်ထားဘူးဆိုရင်ဒါခစ်တခစ်နောက်ကျနေပြီလို့ကျွန်တော်ပြောရမယ်။အခစ်တခစ်တော့ဘောဘောနော်။ငွေဝင်ရတရားတစ်ခုလုံးဖို့အတွက်နောက်ကျနေပြီလို့ကျွန်တော်ပြောရမယ်။အာဒီ live ကိုကြည့်နေသူတွေမှာအဲ့ငွေဝင်ရတရားလုတ်ပြီးတော့မှအဆင်ပြေတဲ့မိတ်ဆွေတွေများပါလာ။ comment လေးတွေမှာတစ်ချက်လေးအရင်ရေးပေးထား။ကျွန်တော်ရတရားလေးလုတ်ဖို့အတွက်မိတ်ဆွေတို့ကိုညွှန်ပေးမယ်နော်။ Okay ။ဆိုတော့ဒီငွေဝင်ရတရားလေးတွေဒါစလုတ်တော့မယ်ဆိုလို့ရှိရင်ပထမဦးဆုံးကော်ဖီလေးတစ်ခွက်အရင်ဖြော်လိုက်ပါခင်ဗျာဒီမှာဖန်ခွက်လေးထဲမှာကိုယ့်ရဲ့အိမ်မှာရှိတဲ့ပေါ့နော်ခွက်တစ်ခုခုထဲမှာကျွန်တော်တို့ကော်ဖီလေးဖြော်လိုက်ပါခင်ဗျာကော်ဖီဖြော်ပြီးသွားရင်ကျွန်တော်အပြင်ရနေပြီးတော့မှစာလေးရေးပေးရမှာခင်ဗျာဘာစာရေးရမလဲဆိုလို့ရှိရင်ငွေဝင်ပါစေဆိုပြီးတော့မှဒီဖန်ခွက်အပေါ်မှာစာလေးရေးရမှာဘောပင်းနဲ့ရေးရင်တော့ဖန်ခွက်ပေါ်မှာအသိမထင်ဘူးအဲဆော့ပင်းနဲ့ရေးမယ်ဆိုရင်တော့ထင်တယ်အကယ်၍ကိုကအိမ်မှာ shopping မရှိဘူးဆိုလို့ရှိရင်စာရွက်ပေါ်မှာငွေဝင်ပါသေးလို့ရေးပြီးတော့ဒီမှာပတ်မယ်ဆိုလို့ရှိရင်ရတယ်ဒါပေမဲ့ကျွန်တော်အကြံပေးချင်တာကတော့ကျွန်တော်လိုမျိုးပဲ shopping နဲ့ဒီဖန်ခွက်ပေါ်မှာရေးလိုက်တာကတော့ပိုအဆင်ပြေပါခင်ဗျာဆိုတော့မိတ်ဆွေတို့ရတရားလေးစလုပ်မယ်ဆိုတာနဲ့ဖန်ခွက်လေးပေါ်မှာငွေဝင်ပါသေးဆိုပြီးတော့မှစာလေးရေးလိုက်ပါဒီမှာကျွန်တော်ရေးပြထားတဲ့ပုံစံအတိုင်းကျွန်တော်စာလေးရေးလိုက်ပါခင်ဗျာရေးပြီးသွားပြီဆိုတာနဲ့ဖန်ခွက်လေးထဲမှာကျွန်တော်ကော်ဖီလေးထည့်ပေးရမှာဖြစ်ပါခင်ဗျာကော်ဖီလေးထည့်ပေးရအောင်ဖြစ်ပါတယ်ခင်ဗျာကော်ဖီလေးထည့်ပြီးပြီဆိုတာနဲ့ကျွန်တော်တို့အိမ်ကဖျားခန်းမှာတင်ရမှာမျိုးမဟုတ်ဘူးเนาะအိမ်ကဖျားခန်းမှာတင်ရမှာမျိုးမဟုတ်ဘူးစာအုပ်လေးတုပ်ကမှတင်ရမှာဖြစ်ပါတယ်ခင်ဗျာစာအုပ်ကကျတော့ကိုအနင်းသိတဲ့စာအုပ်သုံးလို့ရတယ်ကိုကမှရှိတဲ့စာအုပ်တရားစာအုပ်တို့အဲဒီဥပမာဖျားစာရေးထားတဲ့စာအုပ်တရားစာအုပ်ကြိုက်တဲ့စာအုပ်လေးသုံးလို့ရတယ်ဆိုတော့ဒီမှာစာအုပ်လေးတုပ်ရှိတယ်ဒါကျွန်တော်ကတော့ကျွန်တော်ဘေးနဲ့ပတ်သက်တဲ့စာအုပ်လေးတုပ်သုံးထားတယ်ပြန်နဲ့ပတ်သက်တဲ့စာအုပ်လေးတုပ်ကျွန်တော်သုံးပြပေးထားတာမိတ်ဆွေတို့ကတော့ဟိုတရားစာအုပ်တို့ဖျားစာအုပ်တို့ဒါတစ်ခုခုကျွန်တော်တို့သုံးလို့ရပါတယ်ခင်ဗျာစာအုပ်လေးပေါ်မှာဖန်ခွက်လေးတင်ပြရနဲ့ကျွန်တော်တို့စပွဲကုန်လေးပေါ်မှာတင်ထားပေးရအောင်ဖြစ်ပါတယ်ခင်ဗျာကျွန်တော်ဆိုလိုချင်တာနားလည်ရင်တော့မိတ်ဆွေတို့နားလည်ရင်တော့မိတ်ဆွေတို့နားလည်ရင်တော့နားလည်ရင်တော့ဒီမှာဖန်ခွက်ထဲကိုကော်ဖီဖြော်ထဲဝင်ဝင်ပါစီတို့စာကြီးစာအုပ်လေးတုပ်ပေါ်မှာတင်ပြရနဲ့စပွဲကုန်လေးတို့ပေါ်မှာဒီမှာတင်ထားပြီးတော့မှစပွဲကုန်လေးပေါ်မှာတင်ထားလိုက်ဒီမှာเดี๋ยวကျွန်တော်ပြပြီလေကျွန်တော်ပြပြီမယ်နော်ဒီမှာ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 ဒီဘက်မှာဒီဘက်မှာဒီလိုလေ
ဒါဆိုဒီမဲ့ကျွန်တော်တင်ထားတာဒီမှာတွေ့လားဒီမှာအဲဒီမှာဒီလိုပုံစံလေးအဲဒီလိုပုံစံလေးထားရမှာနော်ဒါ power bank အားမရှိလို့မလို့နော်โอเคဆိုတော့ဒီပုံစံလေးဒီမှာဒီပုံစံလေးရရမှာဒီပုံစံလေးရရမှာနော်မိတ်ဆွေနော်မိတ်ကျွန်တော်ပြအခုဒီမှာဖန်ခွက်လေးပုံမှာငုံဝင်ပါသေးလို့စာလေးရေးပေးထားတယ်အဲပြီးတာနဲ့ဒီမှာအဲကော်ပီလေးထည့်ထားတဲ့ဟာလေးရှိပါတယ်ပြီးတာနဲ့စာအုပ်လေးရှိပါတယ်ခင်ဗျာဆိုတော့ဒီပုံစံလေးမိတ်ဆွေတို့ရတရားလေးလုတ်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ suit down ပေးရမှာပါ suit down မဲ့ပုံစံလေးကကျွန်တော်တို့ဒါငွေကြေးနဲ့ပတ်သက်လို့ရတရားရှိတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ငွေကြေးလက်လာပါဒိုးပွားစီဖို့အတွက်ပြီးတော့ငွေဝင်ပါစေဆိုတဲ့ကြောင့်ကျွန်တော်တို့ suit down ပေးရမှာဖြစ်ပါခင်ဗျာဆိုတော့ဒီပုံစံလေးပေါ့နော်ဖျားကန်းထဲမှာအကယ်၍လုတ်ရှင်နေဆိုလည်းရတယ်အကယ်၍ကိုကစပွဲကုန်ကမှာလုတ်မယ်ဆိုလည်းရတယ်ဆိုတော့ဒါဆိုမှကျွန်တော်အလုတ်လုတ်တဲ့နေရာဆိုတော့ဒါကျွန်တော်အလုတ်လုတ်တဲ့နေရာမှာကျွန်တော်ဒီရတရားလို့လုတ်တာဘာလို့ဆိုကိုလုတ်တဲ့အလုတ်ကဒီမှာကွန်ပျူတာနဲ့နှိပ်ပြီးတော့မှကျွန်တော်တို့ပြောရတဲ့အလုတ်ဆိုတော့မိတ်ဆွေတို့ကအကယ်၍ကိုအလုတ်ကဈေးရောက်နေဆိုလည်းကျွန်တော်တို့ဈေးဆိုင်မှာလုတ်လို့ရတယ်နော်ဒီလိုပုံစံမျိုးလေးဒါလေးလုတ်ပြီးမှကျွန်တော်ကဆူတောင်းပေးရမှာဖြစ်ပါတယ်ခင်ဗျာဆူတောင်းပေးတဲ့နေရာမှာကျတော့ငွေဝင်ပါသေးဆိုတဲ့အကြောင်းဒီကဆူတောင်းပေးရမှာပေါ့နော်မိမိလက်ရှိမှာခက်ခဲနေတဲ့ကိစ္စလေးကြီးဒါအဆင်ပြေပါသေးဆိုတဲ့အကြောင်းအမိမိလက်ရှိကြုံနေရတဲ့ငွေကြေးပြဿနာလေးတွေပြည်တယ်သွားပါသေးဆိုတဲ့အကြောင်းငွေဝင်ပါသေးဆိုတဲ့အကြောင်းကျွန်တော်တို့ဆူတောင်းပေးရမှာဖြစ်ပါတယ်ခင်ဗျာဒီလိုလေးဆူတောင်းပြီးတော့မှကိုအနေနဲ့ဒါဆူတောင်းလဲပေါ့နော်ဒီချာလေးဒါဒီချာလေးဆူတောင်းပြီးပါခင်ဗျာနော်ငွေကြေးနဲ့ပတ်သက်လို့အဆင်ပြေပါစီငွေဝင်ပါစီဆိုတဲ့အကြောင်းငွေကြေးနဲ့ပတ်သက်လို့ငွေအဆင်ပြေပါစီဒီလိုလေးတွေကျွန်တော်ဆူတောင်းပေးရမှာဖြစ်ပါတယ်ခင်ဗျာဒါဒီပုံစံလေးဆူတောင်းပေးလိုက်မယ်ဆိုလို့ရှိရင်ရတရားလေးကအဆင်ပြေပြီဒီရတရားလုံးဖို့အတွက်ဆိုလို့ရှိရင်ကျတော့ကိုအလင်းသိမ့်တဲ့နေရာမှာလုံးလို့ရတယ်ကိုအလင်းသိမ့်တဲ့ဒါဟိုအချိန်ကာလမှာလုံးလို့ရတယ်ပြီးတော့ကိုကြိုက်တဲ့ကိုအလင်းသိမ့်တဲ့နေရမျိုးမှာလုပ်လို့ရတယ်ဒါမနှက်ပြန်လုပ်မနှက်ပြန်ဒီရတရားကိုလုပ်မယ်ဆိုရင်ရတယ်နောက်နေ့ပါမှဒီရတရားကိုလုပ်မယ်ဆိုလို့ရှိရင်ရတယ်ကိုအားတဲ့နေရကိုအဆင်ပြေတဲ့နေရမှာရတရားလေးလုပ်ထားပြီပါခင်ဗျာကျွန်တော်အားပေးနေတဲ့မိတ်ဆွေတွေအားလုံးရတရားလေးဒီရတရားလေးကလုပ်ကိုလုပ်တဲ့ရတရားပါဒါတော်တော်လေးလက်အဆင်ပြေပြီးတော့မှကောင်းမွန်တဲ့ရတရားဖြစ်ပါလေခင်ဗျာဒီရတရားလေးပေါ့နော်စာအုပ်လေးကတော့အလင်းသိမ့်တဲ့စာအုပ်လေးလုပ်နော်ကျွန်တော်တရားစာအုပ်လေးရတယ်ဘေးရင်စာအုပ်လေးရတယ်ကျွန်တော်ဒါဘေးရင်စာအုပ်တရားစာအုပ်လေးပေါ်မှာတင်းသို့မဟုတ်ဒါစာအုပ်လေးတစ်ခုခုပေါ့ဗျာအဓိကတော့စာအုပ်လေးပေါ့နော်အဲ့လိုလေးကျွန်တော်တင်ပြီးတော့မှဒါဆူတောင်းပေးရမှာဖြစ်ပါတယ်ခင်ဗျငွေကြီးလက်လာပါဒိုးဝါစီဘူးအတွက်ငွေဝင်ပါစီဆိုတဲ့အကြောင်းဒါလေးဆူတောင်းပေးရမှာဖြစ်ပါတယ်ခင်ဗျဘယ်နေရာထားရမလဲဆရာတဲ့ coffee ကိုတဲ့လာပြီခင်ဗျမေးကုန်းကောင်းလေးနော်ထားမဲ့နေရာထားမဲ့အချိန်ကာလအရဆိုလို့ရှိရင်နော်ကျွန်တော်တို့မနက်ခင်းလောက်မှဒီရတရားလေးလုပ်တယ်ဆိုညနေခင်းလောက်ဆိုဒါစွန့်လို့ရပြီအ ਨੇ ဆုံးတော့3လ5နာရီလောက်ထားပြီးတော့မှဆူတောင်းပေးရင်အဆင်ပြေပါခင်ဗျအချိန်ကြာကြီးထားကြမလို့ပါဘူးရက်တွေပါဒီကူးပြောင်းပြီးတော့မှအောင်ထားကြရင်မလို့ပါဘူးခင်ဗျအကယ်၍ဒီနေ့ညရတရားလိုက်လုပ်တဲ့သူတွေကတော့ဒါမနက်ဖြန်လောက်မှပဲစွန့်လိုက်တော့ပါနော်အဲ့လိုတော့ရှိတယ်ခင်ဗျနော်ဆိုတော့ရတရားလေးကမနက်ခင်းလောက်ရင်ညနေခင်းလောက်စွန့်မှညခင်းလောက်ရင်နောက်နေ့မနက်ခင်းလောက်စွန့်မှဒါဆိုလို့ရှိရင်ရပါတယ်ခင်ဗျနော်နေ့တိုင်းလုပ်လို့ရလားဆိုတော့မှနေ့တိုင်းလုပ်လို့တော့ဟိုနေ့တိုင်းတော့မလုပ်စိတ်ချင်ဘူးကျွန်တော်ဆိုတော့နားရလားအမဒီရရပြီးရင်အမတခြားရရတွေလုပ်ဖို့ရှိသေးတယ်သိလားတခြားရရတွေမှာရှာကြည့်အောင်အမဈေးရောက်ကောင်းမှုရရစီးပွားတိုးတက်ဖို့အတွက်ရရအဲပြီးလို့ရှိရင်ကျွန်တော်တို့ငွေမြဲစေဖို့အတွက်ရရအမတခြားရရတွေလုပ်လို့ရသေးတယ်ဒီရရကိုနေတိုင်းလုပ်ကြမလို့အဲဆိုရင်အမတို့ဒီ coffee ရရကိုအမတို့နားလိုက်ပြီးထင်တယ် coffee လေးစွန့်ပုံစွန့်နေတယ်အမတို့သိပြီနော်ညာခင်းရရလုပ်ရင်ဒါမနက်ခင်းစွန့်နော်မနက်ခင်းမှရရလုပ်ရင်ညနေခင်းမှပြန်စွန့်နော်ဒါဆိုရပြီ